ออกัสลาတော့ပေါ့เนาะကျွန်တော်တို့ဆက်လုပ်ရအောင်ဆက်လုပ်ရအောင်ဆက်လုပ်ရအောင်ဟိုရောင်းကိုတင်ဆက်ပေးနေပါတော့ကျွန်တော်တို့ရဲ့မိသိမ်းချက်ပါတယ်ဆက်လုပ်ရအောင်ကျွန်တော်တို့ရဲ့ ခိုင်ရန်ဒေါ်သားတွေကြောင့်เนาะစိတ်ဆင်းရဲတော့ကြီးမကြခဏကြောင့်ပါလိမ့်မယ်เนาะအဲ့တော့တနင်္လာသားသမီးလေးတွေအကောင်းဆုံးတွင်တွင်နေပါတယ်ရှင့်တနင်္လာသားသမီးလေးတွေရဲ့ကံကောင်းစီမဲ့အယောင်လေးเนาะကံကောင်းစီမဲ့အယောင်လေးတွေပြောပြပြီးဆိုတော့ကံကောင်းစီမဲ့လက်ကြီးနံပါတ်လေးပြောပြချင်ပါတယ်တနင်္လာသားသမီးလေးတွေရဲ့ကံကောင်းစီမဲ့လက်ကြီးနံပါတ်လေးကတော့၃၂အတွဲထိကန်ဆန်းပေးပါရှင့်တနင်္လာသားသ
ဲ့အချီအိတ်နောက်လေးမှာတော့ပျော်ရွှင်စရာလေးကြုံလာနေတယ်အလူမင်္ဂလာသတင်းလေးကြားရတဲ့ရှင်တနင်္လာသတင်းလေးတွေကိုဒီရှစ်လပိုင်းတစ်လလုံးမှာအားလုံးကံကောင်းပါစေကျွန်မရှင်နာဘက်ကနေစစ်တောင်းမြတ်တာဖြစ်ပါတယ်ရှင်နှစ်လ24ခုနှစ်ရှစ်လပိုင်းအတွက်အင်္ဂါသတင်းလေးတစ်ချက်ပြောပြချင်ပါတယ်အင်္ဂါသတင်းလေးတွေနော်အခုရှစ်ပိုင်းထဲမှာအချီအိတ်နဲ့ပတ်သက်ပြီးတော့ဆိုက်တော့ဝင်စားလေးအင်္ဂါသတိလေးကြောင်းရတဲ့ရှင်အင်္ဂါသတိလေးတွေကငွေကိုစိတ်မှုတွေလည်းများနေမယ်အင်္ဂါသတိလေးတွေစိတ်အနှောက်အယှက်တွေစိတ်ရှုပ်ထွေးမှုတွေမကြခဏကြုံရလိမ့်မယ်နော်ပြီးတော့ဥကောင်းပိုင်းနဲ့ပတ်သက်ပြီးတော့ကျန်းမာရေးအာရုံကြောအားနေတာနော်တွေးရနေတာတွေးတိုးတွေးကြတဲ့ပတ်သက်ပြီးတော့ကျန်းမာရေးအញ្ញံခိုက်တယ်လေအင်္ဂါသတိလေးတွေကြောင်းရလိမ့်မယ်နော်ပြီးတော့ဟာကြတော့အင်္ဂါသတိလေးလုပ်ငန်းစီးပွားလုပ်ငန်းစီးပွားမှာရောင်းအားတွေပါနေပေါ့နော်အဲ့လိုကြတာနော်အရောင်းဝယ်နဲ့ပတ်သက်ပြီးတော့ဆက်ရှုံနေရတာလေကြုံရတယ်ဒါပေမဲ့တခုတော့ရှိထီပောက်ကံနေရှိရရှင်ထီထုံးမယ်ဆိုရင်တော့၃၅အတွဲထီကံစမ်းပေးပါရှင်အင်္ဂါသတိလေးတွေရဲ့ lucky number အင်္ဂါသတိရဲ့လိမ္မော်ရောင်အဝါရောင်ရွှေရောင်အကျိုးပေးပါတယ်ရှင်အင်္ဂါသတိလေးတွေကနော်ပြီးတော့မြောက်ဖန်ရက်ကိုခီးထွက်ကိန်းနေခီးသွားကိန်းနေဒါမျိုးတွေအင်္ဂါသတိလေးတွေကြုံရနိုင်မယ်ရှင်အင်္ဂါသတိလေးတွေရဲ့နော်အထက်လူကြီးမဆာကိန်းနေလဲကြုံမယ်ဓာတ်တို့ကိန်းနေလဲကြုံမယ်အကောင်းဆုံးတော်တွဲနေပါတယ်ရှင်အင်္ဂါသတိလေးတွေနော်ရံပြိုင်ကြားရတာနေအဆဆရအောင်နေလိမ့်မယ်ရှင်အဲ့တော့အင်္ဂါသတိလေးတွေဒီလာထဲမှာရတဲ့ကပန်းဒီ၃လုံးပူတန်းပေးပါပင်မဆင်းရဲမှုကင်းအောင်လုံးချက်ပန်းနိုင်နေအယောင်လန်းနိုင်အောင်ပန်းဒီ၃လုံးပူတန်းပေးပါရှင်အဲ့ဒါဆိုရင်အင်္ဂါသတိလေးတွေဒီလာထဲမှာကံထူကောင်းမှပါလိမ့်မယ်အားလုံးအင်္ဂါသတိလေးတွေကိုစိတ်ချမ်းသာပူကြမှာပါစေလို့ကျွန်မနေဆုတောင်းမြတ်တာပူပါတယ်ရှင်2024ခုနှစ်ပေါ့နော်2024ခုနှစ်ဗုဒ္ဓဘူးရောင်သာသမီတွေရှစ်လပိုင်းတလတာပေါ်ပေးနေတစ်ချက်ပြပြခြင်းပါတယ်ဗုဒ္ဓဘူးရောင်သာသမီတွေအခုရပိုင်းနဲ့မှာပေါ့နော်စိတ်ရှုပ်ထွေးမှုတွေစိတ်တွေ့မှုတွေအယုံပေါ့နော်အယုံအများများနေတယ်ဝေဝဲရခံနေရမျိုးကံမှုတွေဖြစ်နေတာတယ်ဟုတ်ပါပေါ့နော်ဗုဒ္ဓဘူးရောင်သာသမီတွေကအချီအိမ်တော်မျိုးမှာပေါ့နော်စိတ်ချမ်းသာမှုတွေကြုံတွေ့ရတဲ့စိတ်ချမ်းသာမှုတွေကြုံတွေ့ရတဲ့လက်ဆောင်ပစ္စည်းရတာတွေ surprise เนาะအဲ့လိုမျိုးတွေเนาะ surprise gift ရတာမျိုးတွေလည်းကြုံရတဲ့ရှင်เนาะဒါပေမဲ့တခုတော့ရှိတယ်เนาะဈာဖြတ်ဘေးဖြတ်လေးတော့တစ်ချက်ကလေးဆိုင်ပြီးပါပေါ့เนาะချစ်သူသမီးစား2ယောက်လုံးမှာအိမ်တော်ဘက်2ယောက်လုံးမှာတော့အားလုံးတက်တက်ရှူရှူရှိနေကြတယ်ဆိုမှဈာမှာဘေးဖြတ်ကလေးကြောင့်เนาะတွေးခွဲတာလေးကြောင့်စိတ်ရှုပ်ရတာမျိုးဒီတစ်ချက်လေးပဲအာရုံပြုပြီးပါ game ဆိုင်ပြီးပါအဲ့ဒါလေးဆိုအဆင်ပြေလိုက်မယ်အဲ့တော့ဗုဒ္ဓဘုရားဥသာသမီးလေးတွေရဲ့လုပ်ငန်းစီးပွားလေးရတာအယောင်ဝယ်လေးနဲ့ပတ်သက်ပြီးတော့เนาะဈေးရောက်ဈေးဝယ်ကြတာမျိုးလေးတွေဒါမျိုးတွေကြုံရတတ်တယ်ဒါမျိုးတွေကြုံရတတ်တယ်ပြီးတော့ကျန်းမာရေးပိုင်းနဲ့ပတ်သက်ပြီးတော့เนาะဒူအောက်ပိုင်းကြီးတွေအကျောချင်တဲ့ပတ်သက်ပြီးတော့ကျန်းမာရေးအညံ့လေးကြုံရတတ်တယ်ရုပ်တရက်ဈေးရောက်ဈေးရောက်ရောက်ကိန်းတွေဒါမျိုးတွေကြုံရတတ်တယ်ကြုံရတတ်တယ်ရှင်เนาะဟုတ်တော့ဘုရားသာသမီလေးတွေအခုရပိုင်းထဲမှာခီးကံကောင်းပါတယ်အလှူမင်္ဂလာသတင်းတွေနဲ့ပတ်သက်ပြီးတော့သတင်းတွေမင်္ဂလာသတင်းတွေကြားရတတ်တယ်ရှင်ကံကောင်းစေမယ့်အကြောင်းလေးကတော့အနီယောင်ဘေးရာယောင်ရွှေယောင်အကျိုးပေးပါတယ်ရှင်ကံကောင်းစေမယ့်လက္ခဏာလေးကတော့လေးရှစ်အတွက်ခီးကံဆန်းပေးပါရှင်ဒါဟုတ်တော့ဘုရားသာသမီလေးတွေကိုအစအစရအဆင်ပြေပါစေလို့ဒီမှာလေးဆုတောင်းမြတ်တာပို့ပါတယ်ရှင်2024ခုနှစ်ရှစ်လပိုင်းအတွက်ကြာလာပြီးသမီးတွေအတွက်တစ်ချက်ပြပြချင်ပါတယ်။ဒါကြာလာပြီးသမီးတွေအလူမင်္ဂလာသတင်းလေးကြားရတဲ့เนาะစိတ်ချမ်းမြေ့စရာလေးကြုံရတဲ့ချစ်သူ
သမီးစားနဲ့ပတ်သက်ပြီးအခြေအနေနဲ့ပတ်သက်ပြီးတော့သုံးဖွင့်ဆိုင်ကိန်းစိတ်ရှုပ်ထွေးရတာလေကျောင်းသားပရိသတ်သမီးလေးတွေကြုံရတတ်တယ်။ကျောင်းသားပရိသတ်သမီးလေးတွေကလုပ်ငန်းနဲ့ပတ်သက်ပြီးတော့အကျိုးစီးပွားတွေအောင်မြင်တယ်နော်ပျော်ရွှင်စရာသတင်းတွေနော်အလုံးမှာအစအစအဆင်ပြေတဲ့ရာထူးတိုးတဲ့ဒါမျိုးတွေကြုံရတတ်တယ်ရှင့်။တော့ကျောင်းသားပရိသတ်သမီးလေးတွေရဲ့ကံကောင်းစီမဲ့အယောင်နော်ရွှေရောင်အနီရောင်အကျိုးပေးပါတယ်ရှင့်။ကံကောင်းစီမဲ့လက်ကီးနံပါတ်ကတော့တက်ခွန်အတွက်ချီကန်ဆန်းပေးပါကံကောင်းစေမယ်ဒီဒီနှစ်ထဲမှာထိပေါက်ကိန်းတွေဒီလာထဲမှာထိပေါက်ကိန်းတွေလည်းတည်နေကြားတတ်တယ်ရှင့်အဲ့တော့ကြာတာပရိသတ်သမီးလေးတွေကိုအထူးချက်တရားလေးအားအုံညွန့်သုံးညွန့်ဖန်ခွက်နဲ့ထိုးပေးပါအဲ့ဒါဆိုရင်ဒီတလာတာအတွက်လုပ်ငန်းစီပွားနဲ့အခြေရေးအားလုံးအစအစရပြည်လည်နိုင်မယ်ရှင့်ကြာတာပရိသတ်သမီးလေးတွေကိုအစအစရအောင်မြင်ပါစေလို့ကျွန်မရွှေနာလိုက်ကလည်းဆုတောင်းမေတ္တာပို့ပါတယ်ရှင့်2024ခုနှစ်ရှစ်လပိုင်းအတွက်တောက်ကြသားသမီးလေးတို့တစ်ချက်ပြောပြခြင်းပါတယ်တောက်ကြသားသမီးလေးတွေမထင်မှတ်ပဲနဲ့အမှုရာကိန်းနေရာကိန်းကြီးကြုံရတတ်တယ်စိတ်ချမ်းမြေ့စရာကြီးကြုံရတတ်တယ်တောက်ကြသားသမီးလေးတွေကဒါပေမဲ့ပေါ့နော်ဆွေမျိုးပြဿနာเนาะအမျိုးပြဿနာကြောင့်တောကရောက်ကိန်းကြောင့်မိမပြဿနာအလိုပေါ့နော်ဇာတာပရိနဲ့အရှုပ်ရှင်းကြောင့်စိတ်ဆင်းရဲတောကတွေတောက်ကြသားသမီးလေးတွေကြုံရတတ်တယ်တောက်ကြသားသမီးလေးတွေရဲ့ကံကောင်းစီမဲ့အရာအဖြူရောင်မွေရအကျိုးပေးပါတယ်ကံကောင်းစီမဲ့လက်ကီးနံပါတ်ကတော့တုံညာလေးအတွက်ထိကြံဆန်းပေးပါအခြေအနေပတ်သက်ပြီးတော့တစ်ချက်ပြပြခြင်းပါတယ်အခြေအနေပတ်သက်ပြီးအလူမင်္ဂလာသတင်းတွေကြားရတဲ့အနော်ရှင်ပြူတာဟန်ခန္ဓာတူပေါ့နော်အားမျိုးလေးအလူမင်္ဂလာသတင်းတွေတော့ထပ်ဆင့်ထပ်ခဲ့ကြားရတဲ့အခြေအနေမှာပေါ့နော်အရှမ်းပျော်ရွှင်စရာကောင်းတဲ့တာမျိုးလေးကြုံရတဲ့စိတ်ရှုပ်ထွေးမှုတွေစိတ်ညစ်စရာတွေမရှိဘဲနဲ့ပြပြပဲနဲ့ဖြစ်နေတတ်တဲ့လုပ်ငန်းအကျိုးစီးပွားနဲ့ပတ်သက်ပြီးတော့လုပ်ငန်းအကျိုးစီးပွားနဲ့ပတ်သက်ပြီးတော့နော်အဲ့လိုမျိုးပွဲစားလုပ်တာလို့နော်စက်ပြူရှဲရလို့လုပ်မယ်ဆိုရင်တောက်လျှောက်ကံကောင်းနိုင်မယ်အတော့တောက်ကြတာသမီးလေးတွေဒီတလာတာရတရားလေးတစ်ဆက်ပြောပြချင်ပါတယ်ဇွန်ညွတ်ဆဆရအယောင်းဝဲဇွန်အောင်အောင်းမြောင်ဇွန်ညွတ်စပယ်ညွတ်ကိုညွတ်တို့ဖျားမှာတူတမ်းမိပါဖန်ခွက်ပြီးနေအဲ့ဒါဆိုရင်ဒီ၈လပိုင်းတလာတာတွေမှာဆဆရအောင်မြင်လိမ့်မယ်ရှင့်အတော့တောက်ကြတာသမီးလေးတွေအားလုံးကံကောင်းပါစေဆုတောင်းမေတ္တာပို့လိုက်ပါတယ်ရှင့်2024ခုနှစ်ရှစ်လပိုင်းအတွက်စနေသားသမီးလေးတွေတလာတာကံစမာလေးပြပြချင်ပါတယ်စနေသားသမီးလေးတွေစိတ်ချမ်းမြေ့ပွေရတယ်ကြောင်ရတဲ့အခုမင်္ဂလာသတင်းတွေကြားရတဲ့ပြီးတော့လုပ်ငန်းစီကစီးပွားနဲ့ပတ်သက်ပြီးဆက်တူ share လုပ်မယ်ဆိုရင်အကျိုးပေးပါတယ်စက်ပစ္စည်းအင်္ဂါနဲ့ကြုံတတ်ပါတယ်ရှင်ငွေနဲ့ပတ်သက်ပြီးငွေကန်တော့အနေနဲ့ညံ့နေတတ်ပါတယ်ပစ္စည်းပြောက်ပတ်စံပြောက်တွေလည်းကြုံနေရတတ်တယ်ရှင်အတော့စနေသားသမီးလေးရဲ့အချီမှာတော့နော်သုံးဝင်ဆိုင်ကိတ်အပြင်ဘေးလူအဖြတ်တွေကြောင့်နော်ဘေးသွေးခွဲရမှုကြောင့်စိတ်တော့ကလေကြုံနေရတတ်တယ်ရှင်စနေသားသမီးလေးတွေရဲ့ကံကောင်းစေမယ်အရာတွေရအဖြူရငွေရရွှေရအကျိုးပေးပါတယ်ရှင်စနေသားသမီးလေးတွေရဲ့ lucky နံပါတ်က96တွေထိကံဆန်းပေးပါရှင်အဲ့ဒါဆိုရင်စနေသားသမီးလေးတွေတလားတာဘာလို့ရမလဲစနေသားသမီးလေးတွေနော်အစစရာငွေကြေးအမျက်စွန်ရအောင်ရင်ကိုယ့်ရဲ့ချစ်သူစိတ်ဆိုးအမျက်ပြအောင်မျက်ပင်ရေစာပင်ကိုနော်လက်နဲ့တဆုပ်ယူပြီးတော့မှဖန်ခေါ်တဲ့မှာနော်ဒိုင်ရိုက်တဆင်ရတရားပြုပြီးတော့ဖေယားမှာလူလမ်းမေးပါဘုမဟောအလိုပေါ့ဖေယားမှာမလူချင်ဘူးဆိုတော့အဲစပွဲတနေရာမှာပြန်ပြီးခါပါအဲ့ဒါဆိုရင်နော်စနေသားသမီးလေးအဆင်ပြေလိမ့်မယ်ရှင်စနေသားသမီးလေးဒီအစစရာအောင်မြင်ပါစေလို့ကျွန်မရှင်နေတဲ့ကနေဆုတောင်းမြတ်တာပို့ပါရရှင်2024ခုနှစ်ရှစ်လပိုင်းအတွက်တလာတာကံကြမ္မာလေးကိုတနင်္ဂနွေသားသမီးတို့အချက်ပြပြချင်ပါတနင်္ဂနွေသားသမီးလေးတွေဒီရပိုင်းထဲမှာပေါ့နော်ဒီရပိုင်းထဲမှာအိမ်ရပြောင်းရွှေ့လုပ်ငန်းပြောင်းရွှေ့ကြောင်းစိတ်ရှုပ်ထွေးရစိတ်ညစ်နေရတာရှိမယ်နော်စိတ်ကပေါ့နော်ထိုင်နေပေမဲ့စိတ်ကမတည်ငြိမ်ဘူးစိတ်လှုပ်ရှားနေရမယ်အခက်ခဲပေါင်းစုံကြုံရမယ်ငွေလိမ်ခံရမယ်ငွေနဲ့ပတ်သက်ပြီးငွေကုန်ကြေးကျများတာမျိုးတွေလည်းတနင်္ဂနွေသားသမီးတွေကြုံရတတ်တယ်တနင်္ဂနွေသားသမီးလေးတွေနော်တနင်္ဂနွေသားသမီးလေးတွေကနော်ဒီလာထဲမှာပေါ့နော်ထီပေါက်တဲ့ကံနော်ထီပေါက်ကံနော်အကျွေးပြန်ရတယ်ဆိုတဲ့သတင်းလေးတွေဒါမျိုးတွေပေါ့နော်ကြုံရတတ်တဲ့ပျော်ရွှင်စရာသတင်းလေးပေါ့ဆုံးရှုံးမဲ့ငွေကြီးတွေပြန်ရတတ်တယ်ရှင်ဒီလာထဲမှာတနင်္ဂနွေသားသမီးလေးတွေရဲ့အချီမှာတော့နော်အချီမှာတော့မာနနော်သူ့ဘက်ကစိတ်ဆိုရင်ကိုကမခေါ်တာကိုဘက်ကစိတ်ဆိုရင်သူကမခေါ်တာဒါမျိုးမာနတွေကြောင်မယ်နော်ဘေးလမ်းခွဲသွားတာမျိုးတွေအမျိုးရေကြောင်ရတတ်တယ်အဲ့တော့ညညနိုင်နိုင်နဲ့တိုင်တိုင်မင်းလေးသွားပါဒီတားထဲမှာအဲ့ဆိုရင်တော့အစအစအဆင်ပြေလေးနော်အဲ့တော့တနင်္ဂနွေသားသမီးလေးတွေရဲ့ကံကောင်းစေမယ်အရာအစိမ်းရ
เนาะอสิ้งอย่างอผู่อย่างมวยอย่างจูบไปได้เช่นตะนิงฤดาตะมีฤดีเยลัคกี้นะမြားစွာလုံးစုံဘောနုဇာတိဖေးတဲ့မြားဝိနည်းကိုအမြကုစုပေးဝေလူဒုသလဤပုံညကိုအမြအကြရဖြစ်စေတော်ဝသုံးတရေမြေပန်းလူဒီလာထူလဲတသည်မှုဒီစေတော်အားလုံးကြရမြားအမြယူတော်မူကြဘာကုံလောတာဒုတာဒုတာဒုအားလုံးကြရမြားအမြယူတော်မူကြဘာကုံလောတာဒုတာဒုတာဒုအားလုံးကြရမြားအမြယူတော်မူကြဘာကုံလောသာဓုသာဓုသာဓုအမြတ်ကြာပြီဖေအားလုံးကိုစင်နေပါကျမ်းမာကြာပြီချမ်းသာကြာပြီဖြစ်ကြပါစေတော့အနည်းအခက်သိင်းဘိခက်သိင်းကင်းခြင်းကြပါစေတော့စိတ်တော်တိုင်းကိုပါလိုရာဆန္ဒပြီးဝနိုင်ကြပါစေတော့အားလုံးပဲကျမ်းမာကြပါစေချမ်းသာကြပါစေစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံကြပါစေအနည်းအခက်သိင်းဘိခက်သိင်းကင်းခြင်းကြပါစေကျေးဇူးရှင်မိဘနှစ်ပါးလည်းယူသည်လေးမဲ့သာရှိကိုတော်ပါ၏ဖေယုံညမိလေးတော်တော်တိုင်းရယူသည်လေးမဲ့သာရှိကိုတော်ပါ၏အတတ်ရာကျော်ရှိဖြတ်မှာကြပါစေချမ်းသာကြပါစေကျေးဇူးရှင်မိဘနှစ်ပါးစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းပြည့်စုံကြပါစေအနည်းအခက်သိင်းဘိခက်သိင်းကင်းခြင်းကြပါစေစိတ်တော်တိုင်းကိုပါလူရာဆန္ဒပြည့်ဝနိုင်ကြပါစေအတတ်ရာကျော်ရှိကြပါစေ